So general the video ma the UXpressia ပေါ့နော်အဲ့ဒါရဲ့အသုံးဘယ်လိုပြုလဲဆိုတဲ့ကိစ္စကိုပြပြအောင်ဖြစ်တယ်အဲ့တော့အဓိကဒီ UXpressia ဘာဖြစ်လို့သုံးလဲပေါ့နော်အဓိကသူကတော့ tools ပဲဘာ tools လဲလို့ပြောကြတော့ဒီ customer နဲ့ပတ်သက်တဲ့ကိစ္စတွေကိုသူရှင်းရှင်းလင်းလင်းနားလည်လာအောင်လုပ်ဖို့အတွက် tools ပေါ့နော်သူကလွယ်လေးပါပဲเนาะဒီ tool set ကိုကျွန်တော်တို့ကအခုကျွန်တော်တို့ဒီမှာ account ဖွင့်ပြီးသားပေါ့လေနော်ကျွန်တော် account ဖွင့်ပြီးသားဆိုတော့ကျွန်တော်ဒီမှာဒီတော့ရောက်နေတယ်ပေါ့နော်အကယ်၍ကိုကဟိုဖြစ်တယ်ဆိုရင်ဟဲ့လားကိုကအခုမှဝင်တာမျိုးဆိုရင်ကျွန်တော်တို့ကအစကနေlogin ဝင်လိုက်ရမယ်ပေါ့နော် login ဝင်လိုက်လို့ရတယ် login ဝင်လိုက်ပြီဆိုကျွန်တော်တို့ဒီမှာထားရှိမယ်အဲ့တော့သူက project ရှိမယ်ပေါ့အဲ့တော့ကျွန်တော်တို့အခုက project အသစ်တစ်ခု create လုပ်လိုက်မယ်အဲ့တော့ဒီ project ကိုကျွန်တော်နာမည်ပေးလို့ရအောင်ဒါဆိုရင်ကျွန်တော်တို့ကဟလာ customer profile ပေါ့နော် customer profile ဆိုပြီးတော့ကျွန်တော်တို့ကနာမည်ပေးလိုက်နော်နာမည်ပေးဖို့ကဒီ project အောက်မှာကျွန်တော်တို့ကကျွန်တော်တို့ရဲ့အသုံးပြုမဲ့ template ပေါ့ဘာသုံးမှာလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကရွေးလို့ရတယ်ဒီမှာကျတော့ကျွန်တော်တို့သူ့မှာတော့ tools တခြားတွေအများကြီးရှိတယ် CGM ဆိုတော့ customer journey map ပေါ့ customer journey map persona ကကျတော့ customer profile ပေါ့လွယ်လွယ်လေးမှတ်လိုက် customer profile IAM ကကျတော့ impact map လို့ခေါ်တယ်အဲ့တော့အဲ့ဒါဒီ impact map တွေ CGM တွေကကိုယ့်ဘက်ကိုဆက်ပြီးတော့ဒီ tools နဲ့ဆက်လေ့လာပါလိမ့်အခုဒီမှာကျွန်တော်ပြောချင်တဲ့ကိစ္စကကျတော့ persona ပေါ့အဲ့တော့လောလောဆယ်တခုမှ create မလုပ်ထားဘူးအဲ့တော့ကျွန်တော်အခု create လုပ်မယ်ဆိုရင်ဒီမှာ add new နှိပ်လိုက်မယ်အဲ့ဒါဆိုရင်ဒီမှာ blank တွေပေါ်လာမယ်အဲ့ customer journey လုပ်မှာလား persona လုပ်မှာလား impact map လုပ်မှာလားဆိုပြီးဒီအပေါ်မှာရှိတယ်အဲ့တော့ persona ပေါ့အခုကျွန်တော် persona လုပ်မယ်ဆိုရင်ဒီမှာရွေးလို့ရတယ်နော် default ဆိုတာကကျတော့ဆက်ချင်းဗျောင်ကြီးပေါ့ဗျာဗျောင်ကြီးအဲ့ဒါနဲ့စတာနော် B2B ဆိုတာကကျတော့ကျွန်တော်တို့ business to business client အတွက်ကိုတို့ကကြိုပြီးတော့ဖန်တီးပေးတဲ့ဟာမျိုးပေါ့နော်နောက်တစ်ခုကတော့ empathy map ရှိတယ်persona best practice ရှိတယ်အဲ့တော့ကျွန်တော်တို့ကအခုက blank နဲ့ပဲစမယ်နော် blank နဲ့ပဲစမယ်ဆိုတော့ blank လို့ဒီမှာရွေးလိုက်မယ်ပေါ့နော်ဒီမှာလည်းဒီလိုလဲရွေးလို့ရအခုကျွန်တော်တို့ဒီမှာ blank ကိုရွေးလိုက်မယ်ပြီး add ပေါ့နော် add ဆိုတာကဒီထဲမှာကျွန်တော်ထည့်လိုက်ပါပေါ့နော်အဲ့ဒါဆိုရင် तू ကဘာဖြစ်သွားမလဲလို့ပြောရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ customer profile စောက်လို့ရမယ် form လေးပါလာပြီ form လေးပါလာပြီဆိုတဲ့အခါကျတော့ကျွန်တော်တို့ကအဓိကရည်ရွယ်ချက်ကတော့ဘာလဲလို့ပြောရင်ဒီ customer persona ဆိုတာကကျတော့ကျွန်တော်တို့ရဲ့ customer ကိုကျွန်တော်တို့ကနားလည်ဖို့အတွက်ကျွန်တော်တို့ကစူးစမ်းတာပေါ့နော်ငါတို့ customer တွေရဲ့ပြဿနာတွေကဘာလဲအခက်အခဲတွေကဘာလဲသူတို့ရဲ့အသက်အရွယ်တွေဘာတွေညာတွေပေါ့နော်ဒုတိယကိုကျွန်တော်တို့ကတေချာလေးနားလည်တဲ့အခါကျတော့မှကျွန်တော်တို့က service ပေးရတာပို့ပြီးတော့အဆင်ပြေမယ်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့ကလုပ်ရမယ်ဒီတော့ကကျွန်တော်တို့ဒီမှာအခုကျွန်တော်နာမည်ပေးလိုက်မယ်ပေါ့နော်ကျွန်တော်တို့ဒီမှာ fishing နာမည်တစ်ခုပေါ့ဗျာနာမည်ဦးဆိုးဆိုလဲဦးဆိုးပေါ့ထားပါတော့နော်ဦးဆိုးokay ဦးဆိုးဓာတ်ပုံထည့်လို့ရတယ်ဓာတ်ပုံဆိုရင်ကိုယ့်ရဲ့upload လေးလုပ်လို့ရတယ်ဒါမှမဟုတ်ဒီထဲလည်းရွေးလို့ရတယ်ဒီထဲမှာခဏဒီကျွန်တော်ရဲ့ customer ရဲ့အသက်အရွယ်နဲ့ကိုက်မဲ့ပုံစံလေးတစ်ခုပေါ့ကျွန်တော်ရွေးလိုက်ဒါကျွန်တော်ရဲ့ customer မျိုးလုံးထဲမှာမြင်သွားဒီလူဒီအသက်အရွယ်ရှိအဲ့သူ့ရဲ့ပန်းနိုင်တွေကဘာဖြစ်မလဲပေါ့သူ့ရဲ့ goal ဆိုသူ့ရဲ့ဒီ customer ဖြစ်ချင်နေမဲ့ပန်းနိုင်တွေပေါ့အဲ့တော့ကျွန်တော်တို့ကဒီနေရာမှာဘာစဉ်းစားရမလဲလို့ဆိုရင်ကျွန်တော်တို့ရဲ့ customer တွေဒီဘာတွေဖြစ်ချင်မလဲကိုလုပ်ငန်းနဲ့ပတ်သက်ပြီးတော့သူတို့ဘာတွေဖြစ်ချင်မလဲဥပမာထားပါကျွန်တော်အခုကသင်တန်းဆိုတဲ့ခါကျတော့ကျွန်တော်သင်တန်းနဲ့စဉ်းစားသူ့ရဲ့ goal ကဘာလဲလို့ပြောရင်to increase သူ့ရဲ့ sales volume နော် sales volume နော် sales volume တက်ဖို့ပြင်မယ်ပြီးရင် to have control over his team နော်သူ့ရဲ့ team ပေါ်မှာသူထိန်းချုပ်မှုရှိခြင်းတယ်နော် sales volume တက်ခြင်းနဲ့သူ့ရဲ့ team ပေါ်မှာသူဒီထိန်းချုပ်မှုရှိနေနိုင်မယ်ရှိခြင်းပဲပေါ့ဟုတ်လားနောက်တစ်ခုကတော့ကျွန်တော်တို့က goal ထဲမှာထားပါတော့နောက်တစ်ခုဘာဖြစ်နိုင်မလဲလို့ပြောရင်သူကto have ဟုတ်လား proper marketing plan နော် marketing plan လေးသူရှိကြတယ်နော်ကုတ်ရဲ့သဘောကကြတော့သူ day to day ပေါ့နော်ဘယ်လိုလေးသူညီးမလဲပေါ့ညီးလေးရှိမလဲပေါ့အဲဒါဆို maybe ကျွန်တော်ပြောမယ့်ကိစ္စကokay အချိန်တူတူနဲ့ဟုတ်လားအချိန်တူတူနဲ့marketing စီမံချက်လေးတစ်ခုစီမံချက်တစ်ခုရှိရင်ကောင်းမယ်သူကသူပြောတဲ့စကားလုံးလေးဖြစ်နိုင်တယ်နော်အဲ့တော့ဒီမှာကျတော့နောက်တစ်ခုကကျတော့မှာ background ပေါ့နော် background သူဒီ he is သူမှာလုပ်ငန်းအတွေ့အကြုံအများကြီးလုပ်ငန်းအတွေ့အကြုံအနှစ်20လောက်ရှိမယ်10လောက်ရှိမယ်စီးပွားရေးနဲ့ပတ်သက်တဲ့သ
then စနစ်တကျလေးလာထားတာမျိုးမရှိတာဖြစ်နိုင်တယ်နော်မရှိသေးဘူးဒါကျွန်တော်တို့ customer background ပေါ့နော်လောလောဆယ်မှာကျွန်တော်တို့ရုံးဝန်ထမ်းအယောက်20လောက်နဲ့လေပတ်နေတယ်ဒါမျိုးပေါ့ဒါသူဒီ customer ရဲ့အချမ်းမြင့် background လေးကိုသူဒီဘာဖြစ်မလဲဆိုတဲ့ကိစ္စလေးနော်အဲ့ဒါလေးချက်သွားစမ်းပြီးရင်ကျွန်တော် gender အဲ့ဒါကျွန်တော်ဒီမှာတော့ male ပေါ့လေနော်အသက်အရွယ်ရဆိုကျွန်တော်ကခန့်မှန်းကြီး45နှစ်လောက်ရှိမယ်လို့ပြောမှာ45နှစ်လောက်ရှိမယ် location ကျွန်တော်မြန်မာနိုင်ငံလုံးကနေ marital status ကျွန်တော်ဒီမှာရွေးလို့ရပါတယ် married ဖြစ်နိုင်တယ် occupation ဒီ CEO နော် CEO ဒါကျွန်တော်တို့ရဲ့ target customer ရဲ့ profile ကျွန်တော်ရေးတာincome ဒီဟလာသူဒီခုစရာ1000သိန်းထားတော့သိန်း30ပတ်ချလဲပေါ့နော်30plus ပေါ့နော် plus သူရနိုင်တယ်ထားလေးရှိအဲ့တော့ဒီမှာမှထပ်ပြီးတော့ကျွန်တော်တို့ကထည့်ခြင်းနဲ့ဆိုရင်ဒီမှာ add fee လေးနှိပ်ပြီးတော့ထည့်လိုက်လို့ရတယ်။ဘာထည့်လို့ချင်လဲဥပမာထားပါတော့ add fee test ထဲမှာ list လာအခုကျွန်တော် test ထဲမှာနော်test ထဲမှာသူဒီလုံးဝသူ့ရဲ့ profile ကခေါင်းဆောင်ပေါ့နော် leadership style leader ပေါ့နော် leader ကောင်းဖြစ်ချင်တယ်ပေါ့နော်ဒီတော့ကျွန်တော်မှထပ်ထည့်မှာ list တွေပါကျွန်တော်ထပ်ပြီးတော့တိုးသွားလို့ရတယ် okay ဒီမှာတော့ကျွန်တော်နမူနာပြတာဆိုတော့ဒီလောက်ပဲကျွန်တော်တွားလိုက်မယ်ပြီးတော့ရင်အမှ skill ပေါ့နော် skill ဆိုရင်သူ့ရဲ့ marketing skill level ဘယ်လောက်ရှိလဲဘာလဲညာလဲပေါ့နော် financial skill ဘယ်လောက်ရှိနိုင်လဲဘာလဲညာလဲကျွန်တော်တို့မှတ်လို့ရအခုဒီမှာတော့ကျွန်တော် skill ကိုကျွန်တော်တို့ customer profile မှာကျွန်တော်မထည့်ချင်အဲကျွန်တော်ဖြုတ်လိုက် technology သူဘာသုံးမလဲပေါ့ technology ဆိုသူ okay သူဒီwindow သုံးပါတယ်ဟလားcomputer ဆိုရင်သူ app ပဲသုံး window ပဲသုံးပါပေါ့ window သုံးတယ်ဒီလိုပဲကျွန်တော်တို့မှတ်လိုက်နော်ဒါသုံးတာရှိ browser ဘာသုံးလို့ရှိမလဲပေါ့နော်ဒါတွေက marketing အတွက်စဉ်းစားလို့ဒါပေမဲ့မထည့်ချင်ဘူးဆိုတော့ကျွန်တော်တို့ကမထည့်ဘူးဖြုတ်ချလိုက်လို့ရတယ် okay channel ဆိုရင်သူမှာဒီမှာကျွန်တော်တို့ media consumption လို့မှတ်လိုက် media consumption ဘယ် channel တွေသူသုံးလို့ရှိလဲပေါ့နော်သူဥမာ maybe သူဒီဟလားဒီမှာခဏလေးပါ okay channel ဆိုရင်ကျွန်တော်တို့ကသူဒီဘာ device တွေသုံးမလဲပေါ့နော်ဘာ device တွေသူသုံးမလဲဆိုတဲ့ကိစ္စအဲ့တော့သူဒီမှာကျွန်တော်တို့က Google laptop သုံးမယ်သူ PC လည်းသုံးမယ် okay ဖုန်းသုံးမယ်သူဒီiOS smart watch တွေသုံးနိုင်တယ်ဟလာ digital မှာဆိုသူ email သုံးမယ်နောက်တစ်ခုသူ Google သုံးမယ် landing page တွေပဲသူသုံးနိုင်တယ်ပေါ့နော်ဒီမှာ Telegram သူသုံးမယ်ဟလာ message လားဘာလဲပေါ့နော် WeChat သူသုံးမယ် website တွေပဲသူကြည့်ကြမယ်နော် Zoom သုံးမယ်နော်ဒါသူရဲ့ technology သုံးတဲ့သဘောလေးတွေ physical ဆိုရင်သူဘာလေးတွေကြည့်တယ်လေအဲ့တော့ magazine ဖတ်တာရှိသလား billboard တွေပါသူတွေ့နိုင်ပါတယ်ခရီးသွားနေမှာဆို billboard ပါသူတွေ့နိုင်တယ် influencer တွေပါသူအားကြတဲ့လေးစားတဲ့လူတွေရှိနိုင်တယ်ပေါ့ဒါမျိုးတွေကျွန်တော်တို့ကဒီ customer ရဲ့ media consumption ကဘယ်လိုလဲဆိုတဲ့ကိစ္စကိုကျွန်တော်စဉ်းစားလိုက်တာအဲ့တော့ Facebook သူသုံးမယ် Facebook story ကြည့်တတ်တယ် Instagram မသုံးတော့ဘူးကျွန်တော်တို့ LinkedIn သုံးနိုင်တယ်စသဖြင့်ပေါ့ဒီ customer YouTube ကြည့်မယ်နော်အဲ့တော့ဒီ customer ဒီကျွန်တော်တို့ကဘယ်လိုလဲလို့ပြောရင်ဘယ် channel တွေကိုသုံးမလဲဆိုတဲ့ကိစ္စလေးတွေကိုကျွန်တော်တို့ကစဉ်းစားတာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီမှာထည့်လိုက်မယ်ဆိုရင်ဒီမှာပေါ် wide ဆိုရင်ကျွန်တော်တို့ကနားလည်ပါဩငါတို့ဒီ channel တွေမှာတော့ငါတို့ရဲ့ customer တွေငါတို့က marketing လုပ်လို့ရနိုင်တယ်ကြော်ညာလို့ရနိုင်တယ်ပေါ့နော် promotion communication လုပ်လို့ရနိုင်တယ်ဆိုတဲ့ကိစ္စလေးတွေပေါ် wide okay နောက်တစ်ပိုင်းကကြတော့ကျွန်တော်တို့က motivation ဆိုတာ तू ဘာဖြစ်ချင်မလဲပေါ့ဆိုလိုချင်တာ तू ကိုဘယ်အရာကလာဒီသင်တန်းတက်ဖို့ကျွန်တော်တို့ကအခုကသင်တန်းနဲ့စဉ်းစားနေတာပေါ့အဲ့တော့သင်တန်းတက်ဖို့အတွက်ဆို तू ကိုဘယ်အရာကတွန်းအားတွေပေးမလဲအဲ့တော့တခု okay ဈေးကွက်ရှင်ပြိုင်မှုပြင်းထန်လာတယ်ပြင်းထန်လာတာမျိုးဒီဒါသူ့ motivation ဖြစ်စေတယ်နော် second ဘာသိမလဲဆို तू ကိုယ်တိုင်ကျွန်တော်တို့ဟုတ်လားဝန်ထမ်းတွေကိုဥဆောင်စီမံခြင်းတယ်ပြီးရင်ပထိဖြစ်ခြင်းပဲဗျာနော်ပထိဖြစ်ခြင်းဘာသာနေအများကြီးရှိခြင်းပေါ့နော်ပထိဖြစ်ခြင်းပဲဆိုတဲ့ဟာမျိုးကျွန်တော်တို့ကဒါစဉ်းစားလို့ရနော်ဈေးအများကြီးရောင်းရနော်ဈေးအများကြီးရောင်း okay သူရဲ့ frustration တွေဘာဖြစ်နိုင်မလဲနော်
သူ့ရဲ့frustration တွေဘာဖြစ်နိုင်မလဲလို့ဆိုကျွန်တော်စဉ်းစားတဲ့အခါကျရင်ဒီမှာ okay ဟုတ်ပြီဘာဖြစ်နိုင်မလဲကိုကျွန်တော်တို့ list လေးနဲ့တွားလိုက်မယ်နော် frustration ဘာဖြစ်နိုင်မလဲအချိန်အများကြီးမပေးနိုင်အချိန်ပေးပြီးကြာကြီးတက်နေရတာမျိုးပေါ့နော်တက်နေရတဲ့သင်တန်းမျိုးတွေအဆင်မပြေဘူးနော် online ဗီဒီယိုတွေနဲ့တက်ကြတာမကြိုက်ဘူးဟိုဓာတ်ရိုက်ပေါ့နော်ဓာတ်ရိုက်ရေးချင်တာပြောချင်တာတွေလုံးလို့မရဒါသူ့ရဲ့ frustration ပြီးရင်နောက်တစ်ခုကလုပ်ငန်းမှာပေါ့နော်လုပ်ငန်းမှာတေချာရေးရတဲ့စီမံချက်မျိုးမရှိနေဘူးပေါ့နော်ဒါသူ့ရဲ့ frustration တွေသူဘာလို့မှမသိဘူးပေါ့အဲ့လိုမျိုးဖြစ်နေတယ်ဒါ brand influencer ကြတော့ဘာလို့ပြောရင်ကျွန်တော်တို့ကသူ့ကိုပေါ့နော်လွှမ်းမိုးမှုရှိတဲ့sorry သူ့ကိုကျွန်တော်တို့ကလွှမ်းမိုးမှုရှိတဲ့ဟာလေးတွေကဘယ်သူတွေလဲပေါ့အဲ့ဒါကိုကျွန်တော်တို့ကဒီမှာဓာတ်ပုံနဲ့ပုံစံမျိုးထည့်ပြရအခုကျွန်တော်တို့ကဒီလောကဒီမှာမထည့်ထားသေးဘူးအဲ့တော့ဒါလောက်ဆိုရင်ကျွန်တော်တို့ကဘာဖြစ်ပြီလဲလို့ပြောငါတို့ရဲ့ customer တွေရဲ့ပြဿနာဘာလဲလေကျွန်တော်နည်းနားလဲပါပြီအဲ့ market site အဲ့တော့ market site ကကျွန်တော်တို့နိုင်ငံမှာဆိုရင်ဒီလိုလူပေါ့နော်အသက်40ပတ်ချာလဲစီးပွားရေးလုပ်ငန်းရှင်ဟဲ့လားလုပ်ငန်းခုနကလို30ပတ်ချာလဲလောက်ပုံမှန်ဝင်နေတဲ့လူဆိုရင်ကျွန်တော်တို့နိုင်ငံမှာဘယ်လောက်ရာခိုင်နှုန်းရှိမလဲ20% လောက်ရှိပါတော့ဈေးကွက်တစ်ခုလုံးရဲ့ကျွန်တော်တို့20% လောက်ရှိတာမျိုးပြောနိုင်ဖြစ်နိုင်တယ်ငါကစိုက်ဒီ20% လောက်ကျွန်တော်ရှိနိုင်တယ်โอเคအဲ့တော့ဒါ personality ဆိုတာကကြောင့်ကိုယ့်ရဲ့ personality type ကိုရေးလို့ရပါတယ်ဒီလူဒီ personality type ဆိုတာကတချို့လူတွေကကျတော့ artisan artisan ဆိုတာကဟိုခံစားချက်ကိုဦးစားပေးပေါ့နော်ခံစားချက်ကိုဦးစားပေးတယ်ကျွန်တော်တို့ဟိုဘယ်လိုပြောမလဲဒီ decision ချရင်မြင်တယ်ပေါ့တချို့လူကျတော့ rational ဖြစ်တယ်အရန်ကိုအချက်နဲ့အလက်နဲ့ပြောမှအစင်ပြည်တယ်နော် rational ဖြစ်တယ်တချို့က guardian ဆိုတာကကျတော့ဟိုတိတ်လေ communicate လေတခြားကောင်းကောင်းလုပ်လို့မရှိဘူးစိုးရင်စိတ်အမြဲတမ်းရှိနေတယ်ပေါ့တောက်အမြဲတမ်းဖြစ်ပြီးတော့စဉ်းစားတတ်တဲ့သဘောလေးရှိတယ် idealist ဆိုတာကကျတော့ तू ကတော့စိတ်ပျော်ဖို့ဘယ်လိုပြောမလဲ emotion ကိုတော့ဦးစားပေးစဉ်းစားလေးရှိပါတယ်ဒါပေမဲ့အရန် quiet ဖြစ်ပြီးတော့နေလေးရှိတဲ့သဘောအဲ့တော့ကျွန်တော်တို့ဒီဟာဆိုရင်ကျွန်တော်တို့ဒီမှာဒါတော့ artisan လို့ကျွန်တော်တို့ရွေးလိုက်မယ်ဒါဆိုရင်သူက prove that your product is quickly and easy in use ဘာလို့သူတို့ကမြင်မြန်နဲ့ဟလာမြင်မြန်နဲ့သူတို့အလုပ်ဖြစ်မဲ့ဟာမျိုးသူတို့လိုက်ရှာတဲ့လူမျိုးလို့ကျွန်တော်တို့သတ်မှတ်လို့ရပါတယ်အဲ့အားကိုကျွန်တော်ရွေးလိုက်လို့ရတယ်ဒါမှမဟုတ်ကိုယ့်ရဲ့ဧည့်သည်ကိုယ့်ရဲ့ customer က rational ဖြစ်တယ်ဆိုရင်ကျွန်တော်တို့ product ကိုတင်ဆက်တဲ့ပုံစံတစ်မျိုးဖြစ်သွား product that you prove that your product is the best rational are search for more effective solution tools to compare and see assured benefit don't be too pushy အရင် push လုပ်လို့မရဘူးဒါမျိုးလေးပေါ့အဲ့တော့ကိုယ့်ရဲ့ customer ရဲ့ပုံစံဒီ personality type ဒီဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီမှာရွေးလို့ရအခုကျွန်တော်sorry ကျွန်တော်ဒီမှာတော့ကျွန်တော်ရဲ့ customer တွေက artisan တွေလို့ကျွန်တော်ရွေးလိုက်မယ် okay artisan okay ဒါဆိုကျွန်တော်တို့သိသွားပြီသူ့ရဲ့ type ကိုကျွန်တော်တို့ကမျိုးလုံးနဲ့မှမြင်လာအဲ့မှာအကယ်၍ကိုကထပ်ပြီးတော့ဟိုထည့်ချင်တာမျိုးဆိုရင်ဒီမှာ X session ဆိုပြီးထပ်ထည့်လို့ရတယ်အဲ့တော့ဘာ session ထည့်ချင်တာလဲ go ပါတယ်ကုတ်ပါတယ်ပေါ့နော် graphic and chat ထည့်ချင်တယ်ဆို graphic and chat တွေဒီမှာသွားပြီးတော့ထည့်လို့ရတယ် technology လာဘာလဲညာလဲပေါ့နော်အဲ့ဒါကြီးကျွန်တော်တို့ကထည့်လို့ရဥပမာဒီကောင်ဆိုရင် chat ပေါ့နော် chat data ကိုပြချင်ဆိုကျွန်တော်တို့မှာ chat နဲ့ထည့်လို့ရတယ်ဥပမာ okay ဒီကောင်ကိုကျွန်တော်ထည့်မယ်ပေါ့နော်okay ဒီကောင်ကတော့ကျွန်တော်တို့ဒီမှာပေါ့နော်ပတ်စံပေးမှရမယ့်ပုံစံမျိုးဖြစ်နေတယ် okay ရရထားလိုက်အဲ့တော့ဆိုလိုတာကဒီမှာဒါထည့်လို့ပြင် media and file photo တို့video တို့ဘာလို့ပါချင်တယ်ဆိုရင်ဒီမှာထည့်သွားလို့ရတယ်ဟို text and code ကိုကျွန်တော်ထည့်မယ်အဲ့တော့သူကျွန်တော်ဗါတဲ့ဒါတွေထည့်ပြီးသွားပြီပေါ့နော်ဥပမာသူရဲ့ touch point တွေကဘယ်နေရာကြီးဖြစ်နေလဲဒါလည်း pro ဖြစ်နေအဲ့တော့ touch point ဒီမှာထည့်လို့ရပါတယ် needs သူရဲ့ needs တွေ expectation တွေ challenge တွေအဲ့ဒါတွေအကုန်ကျွန်တော်ဒီမှာထပ်ပြီးတော့တိုးခြင်းတိုးသွားလို့ရတယ်တိုးကိုယ့်ရဲ့ customer ကိုတေချာနားလည်ခြင်းလေးဒါတွေအကုန်လုံးကျွန်တော်တို့ကသွားပြီးတော့ထည့်သွားလို့ရတယ်ထည့်ပြီးစဉ်းစားနေအောင်အဲ့တော့ previous experience ထည့်ခြင်းလား challenge ထည့်ခြင်းလား expectation ထည့်ခြင်းလားထပ်ထည့်ဥပမာ expectation ကျွန်တော်ထပ်ထည့်ခြင်းတယ်ဆိုရင်ဒါ expectation ကို add လိုက်မယ်အဲ့တော့ကျွန်တော်ဒီမှာ expectation section တခုတိုးလာမယ်အဲ့တော့ကျွန်တော်ဒါကိုနေရာရွှေ့လို့ရမယ်ဒီနားလေးကိုထားလိုက်
အကယ်ဒါမှမဟုတ်ကျွန်တော်ဒီကောင်ကိုရွှေ့ကျင်နေဆိုရင်ဒီလိုလေးဆွဲပြီးတော့ရွှေ့လိုက်ရအောင်နော်အဲ့တော့ဒီမှာ expectation ဟုတ်လား expectation ဟိုဖြစ်သွားပြီသူဘာတွေမျှော်လင့်မလဲဆိုရင် to use immediately ဒါဒီသင်တန်းမှာခေလာတက်မယ်ဆိုရင်သူဒီတခါတည်းသုံးလို့ရမယ့် tools တွေမျှော်လင့်နိုင်ပါတယ် discussion extend their network နော်သူရဲ့ network ကိုသူbusiness network ပေါ့နော် business network သူချက်ချင်တယ် business network ချက်ချင်မယ်ပြီးတော့သူဘာမျှော်လင့်မလဲလို့ပြောရင်တခါတည်းသူ့မှာပေါ့နော် well structure marketing plan တခုပြုလုပ်ရမယ်ဒါကကျွန်တော်ကဒီကျွန်တော်ရဲ့ customer ပေါ့နော် marketing ဒီအခု marketing plan workshop အတွက်ကိုကျွန်တော်တည်ပြီးတော့စဉ်းစားအဲ့တော့ဒါတွေကဒီလိုလိုချင်းအပြင်ကျွန်တော်တို့ကဘာနားလဲွာလဲလို့ပြောရင် okay market site ကတော့တော်တော်လောက်ဒါတော့ခံမှန်းကြည့်ပါနော်ကိုယ့်ဘောကိုခံမှန်းလို့ရတယ်အတိအကျအတိပပတင်ပို့ကောင်းတယ်ဒီကိုယ့်ရဲ့ personality type တွေကျွန်တော်တို့ကရွေးလို့ရတယ်ပြီးရင်သူ့ရဲ့ goal တွေကဘာဖြစ်နေလဲသူ့ရဲ့မျှော်လင့်ချက်ကဘာဖြစ်နိုင်လဲသူကုတ်ဘာဖြစ်နေသူ့ကိုယ်သူကညှင်းညူမဲ့ဟာလေးကဘာဖြစ်မလဲနော်ပြီးရင်သူ့ရဲ့အသက်အရွယ်တွေ demographic တွေမြန်မာလားဘယ်ကလဲအဲ့ဒါတွေအကုန်ရွေးလို့ရတယ်ပြီးရင် background ဘာလဲညာလဲစသဖြင့်အဲ့ဒါရွေးလို့ရတယ်ပြီးရင် motivation frustration ဘာတွေဖြစ်လဲဆိုတော့အဲ့ဒီဟာတွေကိုကျွန်တော်မြင်သွားတယ်ဆိုရင်ကျွန်တော်တို့က communication လုပ်တဲ့အခါမှာဘယ်စကားလုံးတွေကိုအဓိကထားပြီးတော့ပြောရမလဲ product ထုတ်တဲ့အခါမှာဘယ်လို product မျိုးကိုငါတို့ထုတ်ကြမလဲဈေးနှုန်းသတ်မှတ်ချက်ဘယ်လိုသွားရမလဲဒါပြီးရင်နောက်တစ်ခုကဘယ် channel တွေမှာငါတို့ကြော်ညာမလဲဘယ်လို communicate လုပ်မလဲဆိုတဲ့ဟာတွေပါကျွန်တော်တို့ခေါင်းထဲမှာပေါ်သွားပြီဟုတ်ပြီနော်အဲ့တော့ဒါကဘာလဲလို့ပြောရင်ကျွန်တော်တို့ကဒီUXpressia ကိုသုံးတဲ့ပုံစံအဲ့တော့ဒီမှာ presentation လုပ်လို့ရတယ် export လုပ်လို့ရတယ်အဲ့တော့ export လို့ဆိုတော့နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့က PDF ရမယ် PDF ဆိုရင်တော့ကျွန်တော်တို့ကဒီမှာplan တစ်ခုကိုဝယ်ရလိမ့်မယ်အခုကျွန်တော်တို့ PNG နဲ့ပဲတွားလိုက် PNG ဆိုတော့ကျွန်တော်တို့ export နော်အဲ့တော့ export လုပ်ရတယ်ဆိုရင်ဘာရမလဲလို့ပြောရင်ဒီမှာဒီပုံလေးကျွန်တော်တို့ထွက်သွားပြီအဲ့ဒါဆိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင်ဒါ PNG ကို save လိုက်မယ် save image ဆိုရင်okay ဟာလာဒီမှာကျွန်တော် download ထဲမှာဥဆိုးပေါ့ဥဆိုးနဲ့ကျွန်တော်မိတ်လိုက်အော်ဒီမှာတစ်ချက် challenge ကဘာလဲပြောကျွန်တော်ဒီမှာကျွန်တော်မြန်မာလိုရေးတဲ့ဟာလေးဆိုရင်သူကမပေါ်ဘူးဒါကတော့သူ့ရဲ့ software ကိုကျွန်တော်တို့မြန်မာကို support မပေးတဲ့သဘောပေါ့သို့တော့အထဲဝင်ကြည့်ရင်တော့ရတယ်အထဲဝင်ကြည့်လိုက်ရင်တော့ကျွန်တော်တို့ရေးထားတဲ့တွေကပေါ်နေမယ်ဒါပေမဲ့အပြင်မှာဆိုရင်တော့ဒါအစင်မပြေဘူးပေါ့ခုနလိုမျိုးအတုံးတွေဖြစ်နေမယ်အဲ့တော့ဒီမှာတော့ဝင်ကြည့်လို့ရတယ်နော်သူများကို share မယ်ဆိုရင်တက်နိုင်တဲ့များအင်္ဂလိပ်လိုရေးရဲဆိုရင်တော့ဒီလိုပြဿနာတွေကျွန်တော်တို့ကရှိမှာမဟုတ်ဘူးပေါ့နော်ဒါကကျွန်တော်တို့ဒီ customer persona ရေးဖို့အတွက်ကို UXpressia ကိုသုံးပြီးတော့လှုပ်တဲ့နည်းလေးကိုထပ်ပြီးတော့ပြောပြတာဖြစ်ပါတယ်နော်ဒီလောက်ဆိုတော့အစင်ပြေမယ်လို့ကျွန်တော်ထင်တယ်နော် okay အဲ့တော့အဲ့ဒါကိုယ့်ဘက်ကိုထပ်ပြီးတော့အိမ်မှာလုပ်ကြည့်လို့ရတယ်နော်အဲ့ဒါမသုံးရင်လည်းကျွန်တော်ဒီ slide နဲ့ပေးထားတဲ့ဟာလေးတစ်ခုကိုအသုံးကြည့်အဲ့ဒါအဆင်ပြေနိုင်တယ်နော်